မြန်မာနိုင်ငံမှာပထမဆုံးအွန်လိုင်းကျောင်းပြရတနာအချောတဲ့ဈေးကွက်ကိုနိုဝင်ဘာလအတွင်းမှာစတင်ရောင်းချနိုင်မှုစီစဉ်နေပါတယ်။ဒါနဲ့ပတ်သက်ပြီးရန်ကုန်တိုင်းကျောင်းမြတ်လုပ်ငန်းရှင်များအသင်းဒုဥက္ကဋ္ဌဒေါက်တာအောင်ကျော်ဝင်းကို DVB သတင်းတောက်ပြည့်ဖြိုးကျော်ကတွေ့ဆုံမေးမြန်းထားပါတယ်ရှင်။ဈေးကွက်ကပုံမှန်အားဖြင့်ကျွန်တော်တို့ကြည်ကွင်းမှာရောင်းနေတာကတော့ဆိုင်နဲ့ရောင်းချတာတော့များတယ်။ဟိုအခုဟိုပေါ့နော်ဟိုအွန်လိုင်းဈေးကွက်တွေလည်းများလာပြီဆိုတော့ပေါ့နော်အခုကျောင်းမြတ်ဈေးကွက်ကိုဘယ်လိုမျိုးဟိုဆက်ပြီးတော့ဟိုနည်းပညာနဲ့ကြောင်းလို့ရှိတယ်ဟုတ်တယ်အဲ့ဒီလေးအခုပြောမှပဲ online ကြောင်းတတိယတယ်တခြားကိစ္စတွေပြောချင်ဟုတ်တယ် online ကလည်းနိုင်ငံတကာမှာဆို online ဈေးကွက်ကအရန်ကြီးတာလေ forever champs by ရွှေနန်းတော်ကလည်းအခုလာမဲ့ November 9ရက်နေ့မှာဒီမြန်မာနိုင်ငံရဲ့ပထမဦးဆုံးတကယ့်ကိုကမ္ဘာအဆင့်မီတဲ့ alibaba.com လို့မျိုး amazon.com လို့မျိုး jewelry online shopping ကိုစတင်ပြီးတော့ launch လုပ်တော့မယ်ဆိုလိုတာ online ပေါ်မှာအကိုတို့ဒီရွှေတဲ့စိန်တဲ့ကြောင်းမြေရတနာဒီဇိုင်းပေါင်းထောင်ချီပြီးတော့အကိုတို့အွန်လိုင်းပေါ်မှာဟိုနေဆိုင်တဆိုင်တီးပြီးတော့ရောင်းတဲ့ကဲ့သို့အကိုတို့ရောင်းချပြီးမှာပါအွန်လိုင်းရှော့ပင်းကိုတကယ့်နိုင်ငံတော်က insurance ကပါပေးတော့မယ်ပြီးတွင်တီပဟိုနေပေါ်တော့ကုမ္ပဏီတွေကနေပေးတော့မယ်ဆိုရင်ပေးပြီဆိုတာနဲ့တပြိုင်တည်းအကိုတို့ကနိုင်ငံတကာကိုလည်းအွန်လိုင်းနဲ့ရောင်းမှာအခုကတော့ local market ကိုပဲအရင်ရောင်းမယ်ဟိုဒီနေရာမှာမိစရာလေးရှိရပါတော့အကိုတို့ကတော့ဒီလိုပေါ့ခင်းနေညီသွားနေတယ်တချို့လည်းဟိုခုမှစပြီးမိစံခရံပြုတ်ပြီးတော့သွားနေကြတဲ့ဟိုလုပ်ငန်းရှင်တွေလည်းရှိတယ်ပေါ့နော်အဲ့လိုမျိုးကြောင်းမြတ်လုပ်ငန်းအချောတဲ့လုပ်ငန်းတွေဖွံ့ဖြိုးအောင်ပေါ့နော်အဲ့လိုလုပ်ငန်းရှင်တွေတော့အခုအနေနဲ့ဟိုနှစ်ပေါင်းများစွာကြာလာတဲ့အတွေ့အကြုံကလည်းအခုဘာများအကြံဉာဏ်တွေပေးခြင်းလဲဗျအကြဉာဏ်ပေးချင်တာတော့ကိုတကယ်လုပ်တဲ့အလုပ်ကိုစူးစူးဆိုက်ဆိုက်နဲ့ဈေးကွက်မှာဘာတွေဖြစ်နေလဲဈေးကွက်မှာဒီဈေးကွက်တစ်ခုရဲ့အခုနပြောသလိုပေါ့ market leader တွေကဘာတွေလုပ်နေလဲတဲ့မှာအကုန်လုံးကလူတိုင်းကတော့လေ့လာသိနေအကိုတို့လည်းဒီလိုပဲလေ့လာကြရတာအလားကြောင့်တခြားစီးပွားရေးလုပ်ငန်းရှင်တွေအခုမှအစ်စ်နေဆန်းခင်းပြိုးတွေပြောချင်တာက market ကဘာတွေဖြစ်နေတာလဲ market changes ကအရန်မြန်နေတယ် digital economy ကိုသွားနေတဲ့အချိန်မှာအကုန်လုံးသူလုံနိုင်သမျှကိုအကုန်လုံးစူးစမ်းပြီးတော့တကယ့်ကိုအင်တိုက်အားတိုက် market ကိုအကုန်လုံးလေ့လာပြီးမျက်စိဖွင့်နားကိုစွန့်ပြီးတော့လေ့လာပြီးလောက်ကိုင်နိုင်မှသာအဆင်ပြေတော့မယ်နောက်ဖြစ်ဆိုရင်တော့ဟိုဟိုရေးစီးကြောင်းကြီးကပြင်းထန်တော့တဲ့အခါမှာမလိုက်နိုင်ဘူးဆိုရင်ဟိုနေသဲတောင်ပြည်မှာကြံခဲ့တော့မှာနောက်ဖြစ်ဆိုရင်တော့မလိုက်နိုင်တော့ဘူးဟုတ်ကဲ့ဟိုဘောနနောက်ဆုံးနေတယ်ဘောနိုင်ငံတော်တိုင်းနိုင်ငံကလည်းပြောထားတာရှိတယ်ဘောနော်ဟိုတန်ဇာနာတော့အာမကိုဘူးဘောနော်သူတို့လူဆိုင်အရင်းမြစ်ကိုလည်းအားကိုးမယ်ဆိုတော့အခုတို့အခုလုပ်နေတဲ့လုပ်ငန်းတွေကလည်းလူဆိုင်အရင်းမြစ်ပေါ်မှာအများကြီးအခြေခံပါတယ်။ဟုတ်တယ်ကျွန်တော်တို့တင်ထားတဲ့စာတမ်းကလူဆိုင်အရင်းမြစ်ပေါ်မှာအခြေခံတဲ့တံပိုးမြစ်ထုတ်ကိုဆိုတာနိုင်ငံတော်အတိုင်းနိုင်ငံပုဂ္ဂိုလ်ပြောတာအယမ်းမှန်ပါလေ။ဘာလို့လဲကြောင်းမြစ်ထုံကားတဲ့တိုင်းပြည်တဲ့ယူရီးယားအိန္ဒိယနဲ့ဟောင်ကောင်ကြီးလိုက်ပြီးဘာအတယံစတားမှမထွက်ဘူးတစည်းမှမထွက်ဘူးသူတို့ဒီလူဆိုင်အရင်းမြစ်နဲ့တခြားတိုင်းပြည်ကထွက်တဲ့ကြောင်းမြစ်အရင်းတွေကိုသူတို့တိုင်းပြည်ကို import duty 0နဲ့ပေးသွင်းပြီးတော့သူတို့တိုင်းပြည်မှာ value added လုပ်တာလေအဲ့လားကြောင့်ပြောတာလူဆိုင်အရင်းမြစ်အရင်းကြီးတဲ့ဒီလုပ်ငန်းကိုတစ်ဆိုင်မှမှစူးစူးဆိုက်ဆိုက်လုပ်ပါအဲ့လားဆိုတော့အောင်မြင်နိုင်မယ်ကြီး